ငွေခေတ်သတင်းဌာနရဲ့ Today News အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစင်တွေကတော့စစ်ကောင်စီတပ်ကိုတိုက်ခိုက်ပြီးတဲ့နောက်စီးရီးတီရှိချဖို့ AA3 ပေးတယ်ဆိုတဲ့သတင်း။မြင်းမှုတိုးခွေကိုဒေသခံပြည်သူကာကွယ်ရေးတပ်တွေဖောက်ခွဲဖျက်ဆီးတယ်ဆိုတဲ့သတင်း။စစ်ကောင်စီကျင်းပတဲ့အာဇာနည်နေ့ကဏ္ဍကိုပူကျော်အောင်ဆန်းမိသားစုဝင်တွေမတက်ဘူးဆိုတဲ့သတင်း။ဘုံမှုချုပ်စောနေတာများအဖွဲ့ KNDO ကနေခွဲထုတ်ပြီးဆိုတဲ့သတင်း။အာဇာနည်နေ့မှာမြန်မာနိုင်ငံနဲ့ကပြည်သူတွေဆရာနာရှင်ဆန့်ကျင်ချစ်တဲ့ဆန္ဒပြကြတယ်ဆိုတဲ့သတင်းတွေကိုကြည့်ရှုနေမှာပါ Come on မာရူအမောင်စုံနေနဲ့မနေ့ကစစ်ကောင်စီတပ်တက်ကခံပြီးတဲ့နောက်ရခိုင်တတော်အေအေကရခိုင်ပြည်နယ်ရဲ့တိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့ပြည်သူတွေကဒီကနေ့တက်သတိပေးခဲ့ပါတယ်စစ်ကောင်စီကရဲသားတွေကိုလိုက်ဖမ်းနေတာရခိုင်မျိုးသားအဖွဲ့ချုပ်ရဲ့လုပ်ငန်းတွေကိုနှောက်ယှက်တာဖမ်းဆီးတာတွေနဲ့ရန်လိုတဲ့ပြုမှုတွေကိုစတိုက်တုံနေကြတော့အေအေကစီးရီးသတိတက်ပေးခဲ့တာဖြစ်ပါတယ်မနေ့ကဇူလိုင်လ18ရက်နေ့မှာတော့မောင်တော်မြို့နယ်မှာစစ်တပ်နဲ့နေချောင်းဆောင်ပူပေါင်းတပ်ဖွဲ့ကိုအေအေကတက်ခတ်ခဲ့ပြီးစစ်ကောင်စီဘက်ကတိုက်စုံသူတွေရှိတယ်လို့စစ်လျက်ကိုလည်းဖမ်းမိခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။အဲ့တပ်ပွဲဟာပြီးခဲ့တဲ့ဇူလိုင်လ၄ရက်နေ့ကထိုင်းကီရင်နယ်စပ်မှာရှိတဲ့ AA ရဲ့စခန်းတစ်ခုလေရင်နဲ့ပုံချက်ခံရလို့တပ်ဖွဲ့ဝင်6ယောက်တိုက်စုံခဲ့တဲ့ပေါ်လက်တုံပြန်တာဖြစ်တယ်လို့လည်း AA ရဲ့ပြန်ကြားရေးတာဝန်ခံခိုင်တုကာကဖိအားထားခဲ့ပါတယ်။ဇူလိုင်လမြို့မျိုးအဝင်ကကျန်းပတ်စစ်ကောင်စီတောက်တိုင်းတိုကီကိုဒီနေ့ဇူလိုင်လ19ရက်မနက်မှာမိုင်းနဲ့ပေါက်ခွဲဖြစ်စီခဲ့တယ်လို့မိုးညိုရီဗော်လူရှင်းဖို့စ်ကတရင်ထုတ်ပြန်ပါတယ်။ဇူလိုင်လမြို့မှူးမျိုးဝင်တူကေကိုမိုးညိုရီဗော်လူရှင်းဖို့စ်ပန်တာဂရန်9000ကျင်းညီတော်နှစ်ဖွဲ့ဖွဲ့ကမိုင်းနှလုံးခွဲပြီးတိုက်ခိုက်ဖြစ်စီခဲ့တာလို့သိရပါတယ်။အကြမ်းမဲ့စစ်ကောင်စီတောက်တိုင်ဝင်တဲ့အနေနဲ့လုံခြုံမှုမရှိတော့တဲ့အတွက်ပြည်သူ့ရင်ဝင်ကိုလိုမီစီရန်ပြုလုပ်ကြဖို့လဲမိုးညိုရီဗော်လူရှင်းဖို့စ်ကတတိပေးထားပါတယ်။ကျန်ကုန်ပန်းမြို့နယ်အာဇာနည်ပြည်မှာမှာစစ်ကောင်စီကဒီကနေ့ကျင်းပပြုလုပ်တဲ့85နှစ်မြောက်အာဇာနည်ရည်နဲ့ခန်းနာကိုအာဇာနည်ခေါင်းဆောင်ပူကျော်အောင်ဆန်းမိသားစုဝင်တွေမတက်ရောက်ခဲ့ပါဘူး။ပူကျော်အောင်ဆန်းမိသားစုဝင်တွေကိုစားအဖွဲ့ကျင်းပရေးကော်မတီအဖွဲ့ဝင်တယောက်ကလွမ်းသူပန်းခွေချကရဝါပြုခဲ့တာပါ။ကျန်ပစစ်တပ်ကတော့ပူကျော်စုဝင်နဲ့တခြားအကြမ်းဖက်စစ်ကောင်စီလက်ပါစီခေါင်းဆောင်ပိုင်းတွေတက်ရောက်ခဲ့ပါတယ်။ပြည်သူတွေအနေနဲ့ကတော့ဒီကနေ့မနက်10:38မိနစ်မှာကျန်ကုန်နေမလေးမြို့ပေါ်ကနေရချုံမှာကောင်းဝင်ရှိတီတာရီပြုလုပ်ခဲ့တယ်လို့တပိတ်စကြောင်းလေးလက်ကြည့်တက်ခဲ့ကြပါလေ။အတမစကောင်စီကမြစ်ပြချင်းမုံသွားမဲ့ကရင်ပြည်သူတပ်မတော်ကိုတူလေးအာမီကိုဇူလိုင်လ19ရက်နေ့ကစပြီးဖွဲ့စည်းလိုက်ပြီးဘုံမှုချုပ်စောနေတာများဦးဆောင်မယ်လို့ဖီနွန်စကြောင်းကဒီကနေ့သတင်းထုတ်ပြန်ခဲ့ပါလေ။ဘုံမှုချုပ်စောနေတာများနဲ့ဖီနွန်စကြောင်းဟာအခုလိုကွင်းမတော်ခင်ကကရင်မျိုးသားကာကွယ်တပ်ဖွဲ့ KNDO ကဖြစ်ပါလေ။အဲမဲ့စီဦးစီးချုပ်ဘုံမှုချုပ်ဆော့ရှိလေးဦးဆောင်တဲ့ KNDU ဟာတနိုင်ငံလုံးပြစ်ခတ်တက်ခံမှုရစေးသဘောတူစာချုပ်ကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ပြုလို့အခက်အခဲတွေရှိနေတယ်လို့ဖီနိုရဲ့ထုတ်ပြန်ချက်မှာဖော်ပြတာပါပဲ။အခုဖွဲ့စည်းလိုက်တဲ့ KNDU ပြည်သူ့တမတော်ဟာကျွန်မစစ်ကောင်စီကိုတော်လိုင်းအောင်မြင်တဲ့အထိအမိဖြစ်ချင်းမုံတော့မယ်လို့လည်းထုတ်ပြန်ထားခဲ့တယ်လို့ဥက္ကဋ္ဌစခန်းကိုစတိုက်ခဲ့တဲ့အဖွဲ့လေးဖြစ်ပါတယ်။ဒီကနေ့မှာကြာရောက်တဲ့85နှစ်မြောက်အာဇာနည်နေ့ကိုဂုဏ်ပြုတဲ့အနေနဲ့ရန်ကုန်မြို့နယ်အနက်မှာကျောင်းသားလူငယ်တွေပြည်သူတွေကကြီးတက်ခဲ့ကြပြီးဆေးရနာရှင်ဆန့်ကျင်ရေးဆန္ဒပြခဲ့ကြပါတယ်။ဒီကနေ့အာဇာနည်နေ့မနက်10:38မိနစ်မှာရန်ကုန်ကပြည်သူတွေကကားရီပေါ်ကနေဟွန်းနေတီဗီဂုဏ်ပြုခဲ့ကြပါသေးတယ်။လူမျိုးကြီးဝါဒတိုက်ဖြစ်ကြအာဇာနည်ရာကူးကစားတဲ့နဲ့အာဇာနည်မျိုးတည်ယူမှုရှိစားတဲ့နဲ့ကိုင်းပြီးကျောင်းသားလူငယ်တွေပြည်သူတွေကရန်ကုန်ကနေရာအနက်မှာကြီးတက်ဆန္ဒပြခဲ့ကြတာပါ။ကျမစကောင်စီကစကိုင်းတဲ့ကိုအင်တာနက်ဖြတ်တောက်ပြီးဒုစစ်စင်ကပြည်သူနေအိမ်တွေရွာတွေကိုမီးရှို့ဖျက်ဆီးနေပေမဲ့စကိုင်းတဲ့ကပြည်သူတွေကလည်းဆက်နေရှင်ကိုနေ့စဉ်ချစ်တဲ့ဆန္ဒပြနေကြပါတယ်။နောက်ရီမှာလည်းလူငယ်ခေတ်တဲ့ဌာနကနေနောက်ဆုံးရတဲ့တွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ။